okay ဒီနေ့ကတည်းကကျွန်တော်window ပိတ်တဲ့နေကိုကျွန်တော်ပို့ပြီးတော့တက်ရအောင်သွားလုပ်မယ် window ပိတ်တဲ့နေကိုတက်ရအောင်လုပ်မယ်ဆိုတော့ကျွန်တော်ဒါတော့တစ်ချက်ဖြတ်လိုက်မယ်เนาะအမ answer ဆိုအဖြေရပြီးနေကတည်းကမှာကျွန်တော်ကအဲ့မှာကျွန်တော်အောက်မှာလာတော့ window ပိတ်ကိုပတ်တက်ရအောင်ဆိုတော့ public sc oh come on public void ဆိုပြီးတော့ cmsc close window now ဆိုပြီး method တစ်ခုတည်ဆောက်မယ် the close window now เนาะပြန်တူကဘာအောင်တောင်းနေမလဲဆိုတော့ကျွန်တော်က close ဆိုရင်တော့ဘာမှမတောင်းတော့ဘူးเนาะဘာမှမတောင်းမဲနဲ့ဒီ drive ထားလိုက်မယ်ကျွန်တော် okay drive ထားပြီးတော့ button ကို click နှိပ်တဲ့ခါကျရင်ကျွန်တော် dialog box ခေါ်ပြရမလားဟုတ်တယ်မလား button ကို click နှိပ်ရင် dialog box ခေါ်ပြရကျွန်တော်ပြရမယ်ဟုတ်ပြီเนาะဒီ dialog box ခေါ်ပြရတယ်အဲ့ဒါကိုကျွန်တော်ကဒီမှာ button ကို click နှိပ်ရင်ခေါ်ပြရတာမခေါ်ပြရတော့ねဒီကောင်ကိုခဏဖြတ်လိုက်မယ်ဖြတ်ပြီးတော့အကယ်၍များ button ကို click နှိပ်လိုက်တယ်ကျွန်တော်ကဘယ် method ကိုခေါ်ခိုင်းမလဲဆိုတော့ခရီးက close window now ဆိုတဲ့ method ကိုခေါ်ခိုင်းမယ် cmsc close wnd window now ဆိုတဲ့ method ကိုခေါ်ခိုင်းလိုက်မယ်เนาะဟုတ်ခဲ့ရတူကဘာလုပ်မှာလဲအလက်တားလောက်ပေါ့လမ်းခွန်ပါသူကမှာเนาะဟုတ်ပြီเนาะအဲ့ဒါဆိုရင်အတူတူပဲအခြေအနေကစစ်ဘေးရန်လောက်လိုက်မယ်ကျွန်တော်ဒီမှာလာပြီးတော့မှာတစ်ချက်နှိပ်လိုက်ရင်အလက်တားလောက်ပေါ့ခေါ်ပြီးရပဲဒီနေ့တူကเนาะ good ပြီးရင်ကျွန်တော်ကအလက်တားလောက်ပေါ့ခေါ်ပြီးရင် if again များagain များ ESW ရဲ့ answer ဖြစ်ခဲ့ရင်အစောကတိုင်းပဲเนาะလာပြီးတော့ s1 ခေါ်ပါ s1 ရဲ့ dm system.out.ဖြစ်လိုက်ဆိုပြီးတော့ကျွန်တော်က svc file လို့ပြောမယ်เนาะ sysdn system out တော့ sysdn system ဒီလိုမျိုးရေးရတယ်လို့ဒါမှမဟုတ်ဘယ်နဲ့ for ဖြစ်ခဲ့လဲဆိုရင်အလတ်တားပေါ့အလတ်အရင်တကယ်မှပြောပြီးနော်အလတ်တားရလဘောက်ကပြန်ပြီးတဲ့ demo က for ဖြစ်ခဲ့ရင် no save file ပေါ့เนาะကြက်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ကဘာလုပ်လို့ရပြီလဲဆိုတော့အစောကအတိုင်းပဲဘာမှမထူးခြားပါဘူးဒါပေမဲ့ထူးခြားတာကျွန်တော်တခုပြရမယ်ကျွန်တော်မှလာအလတ်တားလဘောက် yes ဆိုရင် save fileအလက်တားဘောက် no ဆိုရင် no save file ဖြစ်နေလိမ့်မယ်เนาะโอเคအခုကျွန်တော်ကဘာလုပ်ချင်လဲဆိုတော့ဟဲ့ဒီ window ရဲ့ဟဲ့ဒီကောင်လေးကိုနှိပ်ရင်ရောကျွန်တော်ဒီကောင်လေးကိုနှိပ်ပြီးဒီအနီရောင်လေးကိုနှိပ်ပြီးပိတ်လိုက်ရင်ရောကန့်သွားတယ်เนาะမကန့်အောင်ကျွန်တော်ဘာလုပ်မလဲ window close လုပ်ခံရကြရင် method တစ်ခုပေါ့မယ်အဲ့တော့ကျွန်တော် close လုပ်တယ်ဆိုတာကတော့ဒီကနေ close လုပ်တာကျွန်တော် button တွေကနေ close လုပ်တာเนาะအဲ့မှာဘယ်ဒီအနီရောင်ဖြစ်တဲ့အမြောက်အနီရောင်လေးကလာပြီး close လုပ်တာကိုဖမ်းရင်ကျွန်တော်ဘာနဲ့ဖမ်းလို့ရလဲဆိုတော့ window.sa.onclosereport နဲ့ဖမ်းလို့ရတယ်အဲ့တော့ close report ကိုခေါ်ပြီးဆိုတာနဲ့ ladder expression နဲ့ကျွန်တော်ဘာကိုခေါ်ပြီးလိုက်မလဲ close window now ကိုလမ်းခေါ်ပြီးလိုက်မယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်အစောကပြက်တာမပေါ်တော့အစောကဘာပြက်တာလဲကျွန်တော်က comment ခံပြီးပြန်ပြရတယ်အစောကပြက်တာဒီကနေပြေးလိုက်ရင် save file လားမ save file လားတော့မမီးတော့ဟုတ်ပြီနော်အဲ့လိုမဖြစ်ဖြစ်နဲ့ကျွန်တော်က window.close record မှာ save file ဟုတ်လားမဟုတ်လားကျွန်တော်တစ်ချက်မေးခိုင်းမယ်အဲ့တော့ကျွန်တော်ပြန်မှတစ်ချက်လုပ်လိုက်မယ်ပြီးရင် window ကို close နေတာနဲ့ဒီမှာလက်ထံတော့ပေါ်လာပေါ်လာမှကျွန်တော် yes ဆိုမှ save file ကိုပြိတ်သွား window ကတော့ဒါမှမဟုတ်ကျွန်တော်ဒီမှာနောက်တစ်ခေါက်ပြန်ပြီး program ရမယ် window ကို close နေတာနဲ့ dialog box ပေါ်လာ no ဆိုပြီးတော့ no save file ဖြစ်သွားအဲ့တော့ window close operation ကိုပြိတ်မှလာမဟုတ်ကျွန်တော်အလက်ထံတော့နှိပ်ပြီးမှပြင်လဲရပါပြီအလုပ်ဖြစ်နေပြီနော်โอเคมาลาวิคลูสเนี่ย ES လို့ပြလိုက်မယ်เนาะ window ရဲ့ set on close record ဘယ်အောင်နှိပ်ရင်ခေါ်ရလဲအဲ့ဒါဒီအနီရောင်လေးကိုနှိပ်ရင်ခေါ်တာဒီကောင်လေးကိုเนาะအခုကျွန်တော်မောက်ထောက်လိုက်တဲ့ကောင်လေးကိုအာဒီတက္ကသိုလ်တော့ပဲကျွန်တော်နောက်တက္ကသိုလ်မှာဆက်လုပ်မယ်အာဒီ close record ကိုကျွန်တော်တည်တည်ချင်လို့လမ်းပြောတာเนาะတခြားကျွန်တော်ချက်ကြည့်လိုက်မယ်အချင်းကို align 1